Okay, iPhone 15 ကလည်းထွက်လာပြီ။အဲ့တော့နှစ်တိုင်း iPhone series တွေကအစ်ထွက်တယ်။ဒါပေမဲ့ထူးထူးခြားခြားမပြောင်းလဲတာကတော့အခုဒီဝယ်မကင်နိုင်သေးဘူး။အဲ့တော့ iPhone series အစ်ထွက်ပြီးသိမကြခင်ပေါ့နော်စက်တင်ဘာလ18ရက်နေ့မှာကျွန်တော်တို့ Apple ကနေပြီးတော့ iOS 17 upgrade လုပ်ခွင့်ပေးလိုက်တယ်ပေါ့နော်အာသူက 10s ကနေစပြီးတော့ update လုပ်လို့ရတယ်ပေါ့နော်အဲ့ဒီတည်းမှာဆိုလို့ရှိရင်ထူးထူးခြားခြား features အစ်စ်ကလေးပါလာတယ်အဲ့ဒီတည်းမှာကျွန်တော်လည်းသဘောကျပြီးတော့ဒီမှာအားလုံးအသုံးပြုရတာပို့ပြီးအဆင်ပြေစေမဲ့ feature လေးတွေကိုကျွန်တော်ကပြောပြပေးခြင်းလဲ okay အဲ့တော့ပထမအဆုံးကျွန်တော်မိတ်ဆက်ပေးခြင်းတဲ့ feature ကကျတော့ content poster ပေါ့နော်ဆိုတော့ content poster ရဲ့ထူးခြားချက်ကကျတော့ဘာလဲဆိုတော့ကိုကဒီ iOS 17တင်လာရယ်ဆိုလို့ရှိရင် iOS 17တင်လာရယ်ဖုန်းချင်းပေါ့နော် Apple ဖုန်းအချင်းချင်းမှာကိုကဖုန်းခေါ်လိုက်ပြီဆိုလို့ရှိရင်ကိုရဲ့ပုံလေးကတခြားသူရဲ့ဖုန်းမှာဖုန်းလာပြီဆိုတာနဲ့ပေါ်လာတာမျိုးလေးပေါ့နော်အဲ့တော့ကျွန်တော်ဒါလေးလုပ်ပြမယ်ဆိုတော့အရင်ဆုံးကျွန်တော်တို့content နဲ့ဝင်လိုက်မယ်ပေါ့နော် content နဲ့ဝင်လိုက်လို့ရင်ဒါကိုယ့်ရဲ့ poster ပေါ့နော်အဲ့ဒီမှာမှကျွန်တော်တို့ editor ဝင်လိုက်မယ် editor ဝင်လိုက်ပြီးတော့ကျွန်တော် list ဆွဲပြီးတော့ create new ဆိုတာလေးကိုနှိပ်လိုက်မယ်ပေါ့နော်အဲ့ create new ကိုနှိပ်လိုက်လို့ရှင်အောက်မှာ camera photo emoji monogram ဆိုပြီးပေါ်လာတယ်ပေါ့နော်အဲ့ဒီထဲမှာမှကိုယ်ပြောင်းကျင်တဲ့ပုံကိုထည့်ပြောင်းထားလို့ရတယ်အဲ့တော့ကျွန်တော်တို့ photo တွေပဲဝင်လိုက်မယ် photo တွေဝင်လိုက်ပြီးတော့ကိုယ့်ပုံလေးကိုထည့်မယ်ပေါ့နော်အဲကိုပုံလေးကိုကိုထည့်လိုက်ပြီးတော့အပေါ်မှာဆိုလဲကျွန်တော်နာမည်ကိုပြောင်းချင်တယ်ပြောင်းလို့ရတယ်ဒါမှမဟုတ် font ပြောင်းလို့ရတယ်အာပြီးလို့ရှိရင်ဒီမှာ color လေးတွေလည်းကိုနှစ်သက်သလိုပြောင်းလို့ရတယ်ပေါ့နော်ကိုကြိုက်တဲ့အောင်ပြောင်းထားလို့ရတယ်ပြီးယူဆောင်လဲကျွန်တော်တို့ done ကိုနှိပ်လိုက်မယ်ပေါ့နော် as ဆိုရင်တော့အာဒီလိုပုံလေးဆိုတော့ဒါကိုကနေပြီးတော့တခြားတယောက်ယောက်ကိုဖုန်းခေါ်လိုက်ပြီဆိုလို့ရှိရင်ကိုပုံနဲ့အတူတူဒီຢာလေးကတက်လာမယ်ပေါ့နော် screen ပေါ်မှာ continue အဲ့ဒီမှာလည်းပြန်ပြင်လို့ရသေးတယ်ဗောနော crop တွေပါလုပ်ပြီးဒါပေမဲ့ကျွန်တော်တော့မပြင်တော့ဘူး continue ပဲလုပ်လိုက်တော့မယ်ပြီးသွားပါပြီအဲ့နောက်တစ်ခုကကြတော့ကျွန်တော်တို့ name drop ဗောနော name drop ကကျွန်တော် air drop နဲ့သဘောတရားချင်းအတူတူပဲဗောနော်ကျွန်တော်တို့ file တွေ sharing လုပ်တာတွေပြီးလို့ရှိရင်ဒီဓာတ်ပုံတွေအကုန်လုံးကျွန်တော် share လို့ရတယ် contact လည်း share လို့ရတယ်ဗောနော်ဆိုတော့ name drop ကိုမပြောခင်မှာကျွန်တော်ပြောပြချင်တာတစ်ခုရှိရယ်ဗောနော်အဲ့ဘာလဲဆိုတော့ဒီ name drop နဲ့သဘောတရားချင်းတူတဲ့ feature တစ်ခုကို2019ခုနှစ်မှာ android ကနေပြီးတော့မိတ်ဆက်ပေးခဲ့တယ်ဗောနော်ဒါပေမဲ့လူသုံးအရန်နဲ့တော့ကျွန်တော် 2019 လောက်မှာဗောနော် android 10ထုတ်တဲ့အချိန်မှာအဲ့ဒီ feature ကိုဖြုတ်လိုက်တယ်ဗောနော်ဆိုတော့ဒါလေးကထူးထူးခြားလေးပေါ့နော်အဲ့တော့ဒီမှာကကျွန်တော်က name drop ကိုကျွန်တော်လုပ်ပြပေးမယ်ပေါ့နော်ဆိုတော့ name drop ကကျွန်တော်တို့ file တွေ share မယ်ဓာတ်ပုံတွေ share မယ် content တွေ share မယ်ဆိုလို့ရှိရင်ကျွန်တော်တို့က airdrop link ကိုဖွင့်လိုက်ပြီးတော့ဒီလိုမျိုးလေးဖုန်းနှလုံးပေါ့နော်လိုလေးတည့်ပြီးတော့အကူရတော့ပေါ့နော်အဲ့ဆိုရင်ကျွန်တော်တို့ဒီဂျေဖုန်းလေးလိုလေးတည့်ပြီးတော့အကူလိုက်လို့ရှိရင်အဲ့ဆိုဓာတ်ပုံလေးတွေကူသွားပြီပေါ့နော်နောက်တစ်ခုကကြတော့ screen distance ပေါ့နော်အဲ့ဒါလေးကကြိုက်လဲကြိုက်တယ်ကျွန်တော်တိတ်လဲမကြိုက်ဘူးဘာလို့လဲဆိုတော့ तू ကကောင်းတာလည်းရှိတယ်အဆင်မပြေတာလည်းရှိတယ်ပေါ့နော်ကောင်းတာတော့ဘာကောင်းလဲဆိုတော့ကျွန်တော်တို့ရာများသောအားဖြင့်ကျွန်တော်ဖုန်းတွေကိုသုံးတဲ့အခါမှာ screen time တအားအများကြီးသုံးပြစ်တယ်သုံးပြစ်တဲ့အပြင်ပေါ်မှာကျွန်တော်ကဖုန်းကိုဒီလိုမျိုးမျက်နှာနဲ့တအားနင်းနီးကက်ကက်ကြီးအသုံးပြုပြစ်တယ်ပေါ့နော်အဲ့လိုကြလို့ရှင်ကျွန်တော်တို့ရဲ့ဒီမျက်လုံးတော်လည်းမကောင်းဘူးပေါ့နော်အဲ့တော့ကြောင့်မလို့ तू ကဒီ feature လေးကိုထည့်ပေးထားတာပေါ့နော်โอเคအဲ့တော့ screen distance ကိုကျွန်တော်ယူမယ်ဆိုလို့ရှိရင်အရင်ဆုံး setting နဲ့ဝင်မယ်ပေါ့နော် setting နဲ့ဝင်ပြီးလို့ရှိရင်အဲ့မှာ screen time ဆိုတာလေးရှိတယ် screen time လေးတော့ဝင်လိုက်ပြီးတော့ကျွန်တော်အောက်လေးနည်းနည်းဆွဲလိုက်ပြီးဆိုရင်မှာ screen distance ဆိုတဲ့ feature လေးပေါ်လာပြီပေါ့နော်အဲ့ဒါကိုဝင်လိုက်မယ်ဝင်လိုက်ပြီးရတယ်ကျွန်တော်တို့ online ရအောင်မယ်ပေါ့โอเคအဲ့တော့ကျွန်တော်တို့က screen distance ကို on လာပြီဆိုလို့ရှိရင်ကျွန်တော်တို့ဖုန်းကိုတခါကျကျွန်တော်တို့အနည်းကက်ကြည့်ပေါ့နော်ဒီလိုကြီးကက်ကြည့်ပဲဆိုလို့ရှိရင်သူကအလန်ပေးတဲ့စာသားလေးပေါ်လာမယ်ပေါ့နော်အဲ့လိုဆိုရင်ကျွန်တော်ဖုန်းအသုံးပြုလို့မရတော့ဘူးပြန်ခွာပြီးမှကျွန်တော်သုံးရတယ်ပေါ့နော်ဆိုတော့ဒါလေးကတခုခောင်းတယ်ပေါ့အဲ့တော့ကျွန်တော်ကတော့သိမကြိုက်တဲ့အချက်လေးတခုကဘာလဲဆိုတော့ကျွန်တော်ညားပါလေစာသားရပါကြည့်ရင်ဘယ်လိုဖြစ်ဒီလိုမျိုးတွေထောင်ကြည့်တော့ဘယ်လိုကြည့်လို့ရှိရင်အရန် screen နဲ့ဒီမျက်နှာမျက်လုံးနဲ့အရန်နီးကက်သွားတဲ့အခါမှာသူအဲ့လိုပေါ်ပေါ်လာတယ်ပေါ့နော်အဲ့တော့အဲ့ဒါလေးကတော့စကားကြည့်နေတဲ့အချိန်နဲ့တော့အနှောက်အယှက်တော့ဖြစ်တာပေါ့လေအဲ့ကြောင့်ကျွန်တော်ကတော့ဒီဟာလေးကိုတော့on off ထားလိုက်မယ်ပေါ့နော်နောက်တစ်ခုကကြတော့ custom sticker ပေါ့နော်ဒီ custom sticker ကတော့ကျွန်တော်ဒီတစ်ခါ iOS 17မှာပေါ့နော်ကျွန်တော်ကြိုက်တဲ့ကျွန်တော် favorite အဖြစ်ဆုံးဟာလေးပေါ့နော်ဆိုတော့ तू က sticker လေးတွေကိုကိုယ့်ရုပ်လေးတွေကိုကိုယ့်ကိုပြန်အသုံးပြီးတော့လုပ်လို့ရတယ်ပေါ့နော်ဆိုတော့ကျွန်တော်အရင်လုပ်ချင်တဲ့ sticker လေးတစ်ခုရှိရဲ့အဲ့ဒါဘာလဲဆိုတော့ Facebook မှာဆိုလို့ရှိရင်လည်းမပေးထားတဲ့ reaction တစ်ခုပေါ့နော်အဲ့လို ugly fan နဲ့reaction ပေါ့အဲ့တော့ကျွန်တော် sticker လေးလုပ်ချင်တယ်ဒါခုနကကျွန်တော်ရိုက်လိုက်တဲ့ပုံလေးပေါ့နော်ဒီပုံလေးကိုကျွန်တော်လိုလေးထောက်လိုက်မယ်ထောက်လိုက်ပြီဆိုရင်ဒီမှာ add sticker ဆိုတာပေါ်လာပြီအဲ့ဒါလေးကိုနှိပ်လိုက်မယ်ပေါ့နော်နှိပ်လိုက်ပြီဆိုရင်ဒီပုံလေးကကျွန်တော် sticker တွေကိုဝင်သွားပြီအဲ့တော့အဲ့မှာကျွန်တော် arrange ရဲ့ add effect ရဲ့ delete ရဲ့ဆိုပြီးရှိတယ်ပေါ့နော်အဲ့မှာမှာကျွန်တော်ကဒီပုံလေးကို effect လေးထည့်ခြင်းနဲ့ effect လေးထည့်ခြင်းနဲ့ဆိုတော့ကျွန်တော် add effect ကိုနှိပ်လိုက်မယ်ပေါ့နော်နှိပ်ရပြန်တယ်ဒီဘက်မှာ
ကိုကြိုက်တဲ့ effect လေးတုံးလို့ရတယ်လောလောဆယ်တော့ဒီ effect လေးပဲပါသေးတယ်ပေါ့နော်နောက်ပိုင်းကျရင်တော့နောက်ထပ် version အစ်စ်တွေမှာတော့အာတခြား effect တွေပါလာနိုင်သေးတယ်လို့တော့ကျွန်တော်တော့မျှော်လင့်မိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီမှာ outline လေးနဲ့ဟာကိုပဲတုံးလိုက်တယ် done ကိုနှိပ်လိုက်ပြီ okay အဲ့ဆိုတော့ဒီ sticker လေးတွေကိုအသုံးပြုပြီးကျွန်တော် message တွေပို့လို့ရမယ်ကွန်မန့်နေမှလို့ရမယ်ပေါ့နော်။ Okay ကျွန်တော်အရင်စိုက်တဲ့နောက်ထပ်တစ်ခုရှိသေးတယ်ပေါ့နော်။အဲ့ဒါဘာလဲဆိုတော့ကျွန်တော်ကိုယ်တိုင်လည်းအသုံးဝင်တယ်ထင်တယ်ပေါ့နော်။ဘာလဲဆိုတော့ listen to page listen to page ကကြတော့ကျွန်တော်ပုံမှန်ဆိုရင်ကျွန်တော် website ကဒီစာတွေကိုဖတ်လို့ရှိရင်ကျွန်တော်တို့ကဒီတိုင်းမျိုးလုံးလေးနဲ့အကြည့်လေးနဲ့ပဲဖတ်လိုက်ရတယ်ပေါ့နော်။အဲ့တော့စာဖတ်ပြင်းတဲ့သူတွေအတွက်ဆိုလို့ရှိရင်တော့အရင်အသုံးဝင်တယ်။အပြီးတော့ဒီအင်္ဂလိပ်စာကိုလေ့လာနေတဲ့သူတွေအတွက်ဆိုလို့ရှိရင်လည်းအသုံးဝင်တယ်။သူကဘာလဲဆိုတော့ဒီစာတွေကိုကျွန်တော်တို့ကဒီ AI ကနေပြီးတော့ပေါ့နော်အသံထွက်ပြီးဖတ်ပြပေးတာပေါ့နော်ဆိုတော့ကျွန်တော်လုပ်ပြမယ်အရင်ဆုံးကျွန်တော်တို့ Safari ထဲဝင်လိုက်မယ် Safari ထဲဝင်ပြီးတော့ဒီမှာကျွန်တော်ဖွင့်ထားတဲ့ website ထဲကဒီ The Taxi Driver ဆိုတဲ့ article ကိုကျွန်တော်ကအသံလေးနဲ့ဖတ်ချင်တယ်ပေါ့နော်အဲဒီအောက်က AA ကိုနှိပ်လိုက်မယ်ပြီးလို့ရှိရင် Listen to page ဆိုတဲ့ feature လေးပါတယ်အားလေးနှိပ်လိုက်မယ် Taxi Driver February 24th 2023Parallel in Portuguese. Click aqui. The number tells a story more beautiful than words can say. ဆိုတော့အဲ့လိုမျိုးလေးအတန်ထောက်ပြီးဖတ်ပြအတွက်ကြောင့်မလို့အင်္ဂလိပ်စာလေ့လာနေတဲ့သူတွေအတွက်ဆိုလို့ရှိရင်ဒါ listening ပို့ပြီးတော့ကောင်းသေးတယ်ပေါ့နော်ဆိုတော့စာယူတကူတကိုက်အချိန်ပေးပြီးတော့ထိုင်ဖတ်နေရတာပေါ့နော်ဒီဟာလေးကိုကိုကဖွင့်ပြီးနားထောင်ရုံပဲနားထောင်လိုက်တာနဲ့ကိုကို့အတွက်အချိန်ကုန်လည်းတက်တာပါတယ်ပေါ့နော်ဆိုတော့ကျွန်တော်ကတော့ဒီ listen to page feature လေးကိုတော့ကြိုက်တယ် okay အဲ့တော့ကျွန်တော်နောက်ထပ်ဒီ feature လေးတွေထပ်ပြီးပြောချင်သေးတယ်ပေါ့နော်အဲ့ဒါဘာလဲဆိုတော့ကျွန်တော် standby mode ပေါ့ standby mode ကကြတော့ကျွန်တော်တို့ iOS 17တင်ထားတဲ့ဖုန်းတိုင်းဖုန်းအားသွင်းထားတဲ့အချိန်မှာဆိုရင်ကျွန်တော်ဒီလိုမျိုးလေးတစ်စောင်းလေးထောင်ထားလိုက်လို့ရှိရင်ဖုန်းက night လုံးထောင်ထားသူမျိုးလေးဖြစ်နေတာပေါ့နော်အဲ့ဒါလည်းရှိတယ်ကျွန်တော်ကတော့အဲ့ feature အရင်ကြီးတော့မကြိုက်ဘူးပေါ့နော်ဒါပေမဲ့ဒါတုံးလို့ရရဆိုတော့ကျွန်တော်ပြောပြလိုက်တာအဲ့နောက်တစ်ခုကကြတော့ကျွန်တော်တို့ Siri က Siri ရဲ့လုံဆောင်ချက်ကဒီတစ်ခေါက်မှာဗာလေးထူးထူးခြားခြားဖြစ်သွားလဲဆိုတော့ Hey Siri ဆိုပြီးကျွန်တော်တို့ပြောစရာမလိုတော့ဘဲနဲ့ Siri လို့ပြောလိုက်တာနဲ့တင်သူက auto response လုပ်တယ်ပေါ့နော်ဆိုတော့အားလေးတစ်ခုကလည်းအပြောင်းလဲလေးဖြစ်တယ်ဒါပေမဲ့တိတ်တော့မကြိုက်ဘူးပေါ့နော်ကျွန်တော်ကတော့အဲ့တော့ကျွန်တော်နောက်ဆုံး feature လေးတစ်ခုပြောချင်တယ်ပေါ့နော်အဲ့ဒါကတော့ကျွန်တော် timer ပေါ့နော်ဆိုတော့ကျွန်တော် line တန်းဝင်လိုက်မယ် line ဝင်လိုက်ပြီးကျွန်တော် timer တွေကိုစပြီးပေးပြီဆိုလို့ရှင် timer တွေသူကတပိုင်းတစ်ထဲမှာအများကြီးပေးလို့ရတယ်ဆိုတော့ဘာရွေးချက်နဲ့အဲ့လိုမျိုး feature ယူထည့်တာလဲကျွန်တော်လည်းနားမလဲကျွန်တော်ဟိုဒါကိုဘယ်နေရာဘယ်လိုတော့ရမလဲဆိုတော့မစဉ်းစားမိသေးဘူးပေါ့နော်စဉ်းစားမိရဆိုလို့ရှိရင်လည်းကွန်မန့်မှာမှတ်မိခဲ့ပါအောင် Okay အဲ့တော့ဒီနေ့ကတော့ကျွန်တော်ပြောပြခဲ့တာကတော့ကျွန်တော် Apple ရဲ့ iOS 17 upgrade မှာပေါ့နော်ပါလာတဲ့ feature အစ်စ်လေးအကြောင်းပေါ့နော်ဆိုတော့ကျွန်တော်ပြောပြသွားတဲ့အချက်လေးတွေမှာမပါခဲ့တဲ့အချက်လေးလည်းရှိတယ်ပေါ့နော်ဘာဖြစ်လို့ကျွန်တော်မပြောခဲ့လဲဆိုတော့ဒီတချို့အချက်လေးတွေကဒီကြည့်နေတဲ့သူတွေပြီးတော့ကျွန်တော်တို့ဒီမှာသုံးဆန်းနေတဲ့သူတွေပေါ့နော် iPhone ကိုသုံးနေတဲ့သူတွေအထက်အသိအသုံးမဝင်ဘူးလို့ထင်တဲ့ဟာလေးတွေကျွန်တော်ခြံခဲ့ရပါတော့။အဲ့တော့ကျွန်တော်အခုပြောပြသွားတဲ့ဟာလေးတွေကကျွန်တော်လည်းသဘောကျတယ်။ပြီးတော့ channel သူတွေလည်းသုံးလို့အဆင်ပြေမယ်လို့ထင်တဲ့ feature လေးတွေကျွန်တော်ပြောပြပေးခဲ့တာပါ။အဆုံးထိကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။